ချို့မျိုးသားပွေဖောက်နေလို့မမအခုနောက်ပိုင်းညင်းတဲ့တကောင်းမှပြန်ပြန်လာတယ်ချို့သိတယ်သူလုံးဝမယိုရှိဘူးမမတုံးရီတုံးရီဘာဖြစ်သွားလဲတော့ကောင်းလို့ပြန်မင်းရဲ့ပါစရာလေ။ဟာ။မအဆူစေးစေးမှမဖြစ်မှာပေါ့။စေးစေးမဖို့ပဲ။မ။မ။ကျူရောနေတော့ပြေအပြည့်ချက်နဲ့နှာခေါင်းသွေးတော်ပြီ။ဟော။ဘလို့ဖြစ်တာလဲကျူရဲ့။တော့အိမ်မှာဘယ်သူမှမရှိဘူးလား။တုံးတယောက်တည်းနေရလား။ရ။ရလားတုံး။အခုလိုကိစ္စမျိုးကြုံတွေ့လာပြီဆိုရင်ဟိုကိုဘကစိတ်လုကလိုဖြည့်ရှင်းလို့မရအောင်နော်ကိုဘကကျန်နိုင်လို့ရှိရင်တစ်ဖက်ကိုနှုံးမလိုက်သလိုဖြစ်သွားတတ်တယ်ကိုခင်မောကင်တွေ့တဲ့နေရာမှာပညာသားပါဖို့တော့ပို့ပြီးတော့လိုအပ်တယ်နော်တုံခေါင်းနဲ့ရမ်းမူးလာတယ်လို့ပဲဆရာတုံခေါင်းနဲ့တိလိုက်ပေးပါလားအခြေချောင်းဖြစ်တီ